ဦးရီတူပိုဒီကတ်စ်ကိုမိတ်ဆက်လိုက်ပါအားလုံးတက်တာရဲ့မြန်နှုံးနေချိတ်ဆက်နိုင်စွမ်းနေလားဖိုင်ဆိုက်ကြီးတွေကဒေါင်းလုဒ်အပ်လုဒ်ပြုလုပ်စီနေမှာပါဦးရီတူပိုဒီပလတ်ပိုဒီနဲ့အချာရင်ခုန်စိတ်လုံရှားစရာပေါင်းများစွာIn Company Trainers Program နဲ့ Young Entrepreneur for Myanmar သင်တန်းအောင်မြင်ခဲ့တဲ့သင်တန်းသူသင်တန်းသား44ဦးကို CVT မြန်မာကသင်တန်းစင်အောင်လက်မှတ်ပေးအပ်ချီးမြှင့်ခဲ့ပြန်ပါပြီ။ Hungary နေနဲ့ဒီသင်တန်းကနေ Dual Education ကိုလေ့လာနိုင်မှုရည်ရွယ်ပြီးတကူရေးစွမ်းဆောင်မှုမြင့်တက်ဖို့အတွက်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။အဖွဲ့အစည်းတစ်ခုချင်းကနေနိုင်ငံအတွက်လိုအပ်တဲ့ရည်ချင်းပြည့်ဝသူတွေကိုမွေးထုတ်ပေးနိုင်ဖို့အတွက်ဖြစ်တယ်လို့CVT မြန်မာရဲ့အလုံးမှုဆောင်ဒေါခင်မြတ်စန္နာကပြောပြပါဗျာ Zero Vision Mission တွေရပါလဲဆိုတော့ဒီကြောင့်ဒီနိုင်ငံမှာရှိတဲ့လူငယ်လူရွယ်လေးတွေရဲ့ဒီပညာရေးစနစ်ကို Dual Education ပေါ့နော် Dual Apprenticeship ပညာရေးစနစ်ကိုလေ့လာနိုင်ဖို့ရဲ့သူတို့ရဲ့ Personal Development ပြီးတော့ရင်သူတို့လုပ်တဲ့ Organization တွေရဲ့ Development ပြီးရင်နိုင်ငံတကွန်းလုံးရဲ့ Development ဒါတွေကိုရည်ရွယ်ပြီးဖွင့်လှစ်တာဖြစ်ပါတယ် CVT မြန်မာသင်တန်းကျောင်းကိုတော့2002ခုနှစ်ကစတင်ဖွဲ့စည်းခဲ့ပြီးအသက်မွေးဝမ်းကြောင်းသင်တန်း5မျိုးကိုသင်ကြားပေးနေတာဖြစ်ပါတယ်။သင်တန်းသားစုစုပေါင်း500ကျော်ကိုသင်ကြားပို့ချနိုင်ခဲ့ပါတယ်။အဓိကကကျွန်တော်တို့ကုမ္ပဏီတွေမှာအဲ manage ကောင်းကောင်းမရှိကြတဲ့ကုမ္ပဏီတွေမှာကျွန်တော်တို့ manage ကောင်းကောင်းလုပ်တက်လာအောင် manage ကောင်းနေဘယ်လိုရအောင်လုပ်တက်လာအောင်ဆိုတာမျိုးတွေကိုကျွန်တော်တို့နေနဲ့ပို့ပြီးတော့တည်ထားတယ်။နောက်တစ်ခုကကျွန်တော်တို့ skill မရှိတဲ့ဝန်ထမ်းတွေရောက်လာမယ်ဆိုရင်တော့ကိုယ့်လက်အောက်မှာရှိလာမယ်ဆိုရင်တော့ဒီဝန်ထမ်းတွေ skill ရှိလာအောင်လို့ကျွန်တော်တို့အနေနဲ့ဘယ်လိုမျိုးအဲ manage လုပ်လို့ရမလဲဆိုတာကိုကျွန်တော်တို့နေနဲ့တည်လာတယ်။ဒါကကျွန်တော်တို့ဒီကုမ္ပဏီဒီ incoming trainer မှာတဲ့တဲ့အတွက်ကိုရလာတဲ့အကျိုးကျေးဇူးပါဒီတနေ့တက်ရောက်ပြီးတဲ့တမန်တကယ်ဟိုပေါ့နော်တချို့ပါတချို့ကကိုယ့်ရဲ့ specialize ကိုသွားရတယ်ဒါပေမဲ့တချို့ background တွေကကြာကိုမသိတဲ့ background တွေ environment တွေအများကြီးပဲအဲ့ဒီဟာအပြင်ကိုဒီမှာဆရာဆရာမကြီးတွေကလေ့လာတင်ကြားပေးတဲ့ဟာတွေနဲ့ဩသူကလုပ်ငန်းခွင်မှာကြာဩငါတို့လုပ်ငန်းမှာဒီလိုလေးဖြစ်နေပါလားဩငါတို့လုပ်ငန်းမှာဘယ်လိုဟာလေးကိုပြန်ပြီးတော့ပြုပြင်လိုက်ရင်ငါတို့တွေကပို့ပြီးတော့တိုးတက်မလဲပေါ့နော်အဲ့လိုမျိုးလေးတကယ်ပေါ့ဟိုလက်တွေ့ဘဝနဲ့ဘာသာရပ်နဲ့ပေါင်းတို့တင်ညာတင်ကြားထားတဲ့ဘာသာရက်တွေနဲ့ပေါင်းပြီးတော့ဗောနော်အတုံးချလို့ရပါတယ်တကယ်လဲကောင်းမွန်တဲ့တင်ညာတစ်ခုဖြစ်ပါတယ် In Company Trainers Program တင်တဲ့အပတ်စဉ်ခုနှစ်ကိုလည်းလာမယ့်စက်တင်ဘာ24ရက်နေ့မှာတင်နှန်းဖွင့်လှစ်ပို့ချသွားမှာဖြစ်ပါတယ်ကျွန်တော်အဓိကဖြစ်ချင်တာကတော့ကျွန်တော်ရဲ့ဒီ life မှာကျွန်တော် human resource point ကိုကျွန်တော်ပို့ပြီးတော့အခဲတွေဝင်သိချင်တယ်။နောက်တစ်ခုကကျွန်တော်သိရဲ့ knowledge တွေလည်းသူများတကာတွေကို sharing လုပ်ချင်တယ်။အဲနောက်တစ်ခုကဘာလဲဆိုတော့စပြီးတော့ကျွန်တော်တို့ဒီ HR စပြီးတော့ဝင်ဒီ HR လောကတွေကိုစပြီးဝင်တဲ့အချိန်မှာအဲသိတဲ့ဟာတွေကျွန်တော်သိလာပို့ပြီးတော့လည်းသိချင်တာ။အဲ့အတွက်ကိုလည်းကျွန်တော်တို့ဒီဟာလေးကိုလည်း set ပြီးတော့ B program ကိုလည်းသူများခါတက်ပြောင်းလို့ခြားသူတွေတက်ပြောင်းလို့ကျွန်တော်ဆက်ပြီးတော့ဟာရှင်းပြလို့သွားမှာပါ